ဝမ်းလို့တာပါတယ်ဘာဖြစ်လို့လဲဆိုတော့ကိုဖန်တီးထားတဲ့အမှုပညာဟိုကားလေးတွေကပိတ်တက်ကိုလည်းချပြပြီးသွားပြီဒီပုံမှာထပ်ပြီးတော့ဒီအကယ်ဒမီရွေးချယ်ရေးထဲမှာစက္ကတင်ပါတယ်ဆိုရင်လည်းကိုကကျင်းနေနေပါအဲ့အတွက်ဝမ်းသာပါတယ်အဲ့ဒီကားမှာပါဝင်တဲ့အမှုပညာရှင်တွေအားလုံးတွေ့လဲဝမ်းသာပါတယ်အဲကျွန်တော်ကအများဆုံးအဖြစ်ကျွန်တော်ရိုက်တဲ့ဇလန်းတွေကဟိုကျွန်တော်ညီကောင်မတွေမီဒီယာမီညီကောင်မတွေလည်းအမြဲကြည့်ပုံနေမှာပဲလေကျွန်တော်ကဒီ live ပေါ့ဒီကျွန်တော်တို့ပြည်သူတွေရဲ့ live တစ်ခုမှာဖြစ်နေတဲ့ပြဿနာပြည်သူတွေကြုံတွေ့နေရတဲ့ဒီအခက်အခဲတွေဒီဟာတွေဝဲကျွန်တော်ကဇလန်းလုပ်ပြီးတော့သူတို့တဲ့မှာဖြစ်နေတဲ့ပြည်သက်တဲ့မှာဖြစ်နေတဲ့အကြောင်းအရာကိုဇလန်းလုပ်ပြီးရိုက်တာများတာပေါ့အခုဒီနိုင်ငံကြီးသားကားဆိုလဲဒါကျွန်တော်တို့ဒီနိုင်ငံအရေးပေါ့လူတိုင်းကနိုင်ငံရေးကိုနားမလည်ရင်တောင်မှနိုင်ငံအရေးကိုတော့သိထားဖို့လိုတယ်လို့မြင်တယ်လေနိုင်ငံအရေးဆိုတာကဘာလဲဆိုတော့ရိုးရိုးလေးပါဥပမာပေါ့လမ်းမှာလူတစ်ယောက်ကအမိုက်ကိုပစ်သွားခဲ့တယ်လက်လွတ်စပယ်ပစ်သွားခဲ့တယ်ဆိုရင်တောင်မှကိုကမြင်လို့ရှိရင်ဒီဟာကြီးကိုရှောင်ကွင်းမသွားဘဲနဲ့အဲ့ဒီအမိုက်ကလေးကိုကောက်ပြီးတော့ကိုကအမိုက်ပုံးထဲမှာသွားထည့်လိုက်မယ်ဆိုရင်နောက်တစ်ယောက်ကကိုကိုမြင်တဲ့အချိန်မှာဟာဒီလိုဟိုလူပြစ်သွားတဲ့အမိုက်ကို तू ကယူပြီးအမိုက်ပုံးထဲထည့်လိုက်တာပဲဒါဆိုရင်ငါတို့လည်းအမိုက်မပြစ်တင်ဘူးဆိုတော့အမြင်မျိုးရသွားမယ်ဒါဒီနိုင်ငံအရေးပေါ့လူတိုင်းလူတိုင်းမှာရှိတင်တဲ့နိုင်ငံအရေးအဲကျွန်တော်ကဒီနိုင်ငံကြီးသားကိုလည်းကျွန်တော်ကဒီလိုစိတ်ကူးနဲ့ပဲအဲကျွန်တော်ရိုက်ခဲ့တာပေါ့နော်ဒီကျွန်တော်တို့ဒီဟိုဝန်တိုင်းနေရှိမယ်ဟလာပြည်သူဝန်တိုင်းမှန်သမျှပြည်သူတို့အလုပ်ကျွေးပြုနေတဲ့လူတွေဖြစ်တွေ့တဲ့ကြောင့်မှန်ကန်မယ်တတိရှိရမယ်ဒီအမှန်အမှန်တိုင်းဖြစ်အောင်ဆောင်ရွက်နိုင်ရမယ်ဆိုတော့အကြောင်းအရာလေးကိုကျွန်တော်အဖအဦးဝင်းတင်ရဲ့ဒီ philosophy အနေမှာယူပြီးတော့မှဆက်လုပ်ပြီးရိုက်ဖြစ်သွားတာပေါ့နော်ဒါကနိုင်ငံကြီးသားအဲဒီဘက်မှာ political leader နဲ့ပါတာပေါ့ political ပါတယ်ဆိုတဲ့အကြောင်းအရာလေးတကယ်ဖြစ်ခဲ့တဲ့အကြောင်းအရာတွေကိုမှကျွန်တော်တို့ကကိုးကားပြီးတော့ဟိုဇက်ဖော်လိုက်တာပေါ့နော်နောက်တစ်ခါဘိုနီတိုဘိုနီတိုဆိုတာကကျွန်တော်ဘိုနီတိုကိုတော့ကျွန်တော်ကဟိုရိုက်ပြရတဲ့အကြောင်းအရာကျွန်တော်အရင်ရိုက်ချင်တဲ့ကာတကားဖြစ်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့လေကျွန်တော်ကမူရီဆေးဝါးကိုတိုက်ဖြတ်တာဒီလက်နက်ကိုင်းနဲ့လက်နဲ့ကင်ထားတဲ့အဖွဲ့အစည်းတစ်ခုပဲတိုက်ဖျက်ရမယ်လို့ထင်နေတာမှားတယ်လို့ကျွန်တော်ကမြင်တယ်လေကျွန်တော်တို့ပြည်သူလူထုလည်းတိုက်ဖျက်ဖို့တိုက်ဖျက်တဲ့နေရာမှာပါဝင်တဲ့နဲ့အမြဲတမ်းလည်း alert ဖြစ်နေရမယ်အမြဲတမ်းလည်းဒီအကြောင်းအရာကိုသိထားရမယ်လို့လည်းမြင်တယ်ဒါကြောင့်မို့လို့ကျွန်တော်ကအဲ့ဒီ message ကိုပေးခြင်းတဲ့အတွက်ကြောင့်ကျွန်တော်တို့ပါဝင်ခြင်းမှာရှိတဲ့လူတွေအားလုံးဒီဒီမူရစ်ဆေးဝါးဆိုတာကကျွန်တော်တို့နောင်လာမဲ့အနာဂတ်တွေကိုဖျက်ဆီးမဲ့အကြောင်းအရာတစ်ခုပေါ့အစိပ်ပင်လိုပဲဒီကောင်ကအခုလောင်းလိုက်တာချက်ချင်းကြီးတော့မဟုတ်ဘူးတဖြည်းဖြည်းနဲ့ကျွန်တော်တို့ကမျိုးတုံးသွားမှာအဲ့တော့ကျွန်တော်တို့တိုင်းပြည်ကနောင်လာမဲ့ဟိုအနာဂတ်တွေတော့ကအလားလာမကောင်းဒါကြောင့်မို့လို့ဒီမူရီဇေဘောကိုတိုက်ဖျက်ချင်တာအဲ့တော့ကိုကျွန်တော်ကရန်အောင်အာဒီအရင်တော့လည်းကျွန်တော်မာနာတို့ဘာတို့မှကျွန်တော်အများကြီးဝင်ပြီးတော့ဒီမူရီဇေဘောတိုက်ဖျက်ရေးနဲ့ပါနဲ့ပတ်သက်တာကိုကျွန်တော်အများကြီးဝင်လုပ်ခဲ့ပို့တယ်နော်ဟိုခန်းစားချက်တစ်ခုပေါ့ဒါကလည်းဟိုဒါအရေးမျိုးတော့ပဲပြောတာပါတတိုင်းပြီလုံးတည်ပြီးသားကိစ္စဖြစ်ရင်လည်းဖြစ်မှာပေါ့နော်ကျွန်တော်တို့ဟိုလူငယ်တွေတော်တော်များများကမူရီဆေးဝါးရဲ့ကြေးကျွန်းတွေဖြစ်နေကြတာဒါဘာကြောင့်ဖြစ်နေတယ်လဲဆိုတာခုနလိုပြောအဲ့ဒီအခက်ခဲဒီမူရီဆေးဝါးရဲ့ကြေးကျွန်းဖြစ်တဲ့လူငယ်တွေအားလုံးဟာသူတို့မှာအများကြီးရှိခဲ့ပုံမယ်အိမ်မက်တွေရှိခဲ့ပုံမယ်ဟာလားတိုင်းပြည်မှာဘလူနေရာတွေမှာနေပြီးတာဝန်ထမ်းဆောင်မယ်ဘလူမျိုးတိုင်းပြည်ကိုတိုးတက်အောင်လုပ်ခဲ့မယ်ဘလူမျိုးတည်တွင်ခြံဆမယ်ဆိုတော့အနာဂတ်တွေအများကြီးမျိုးလေဒါပေမဲ့အဲ့ဒါတွေအကုန်လုံးကပျက်စီးကုန်တယ်အဲ့ဟာတွေကိုလည်းကျွန်တော်ကဖော်ပြခြင်းတဲ့တို့ကြောင့်အဲ့ဒီမူရီဆေးဝါးတိုက်ဖျက်ရေးကောင်းကိုရိုက်ခဲ့တာပါမျောလင့်ချက်တော့မထားပါဘူးဘာဖြစ်လို့လဲဆိုတော့လေကျွန်တော်အများတန်းလဲဟိုပြောနေကြပါပဲကျွန်တော်ဇကားတွေက message ပေးတာတော့ပဲရှိတာလေအဲပြီးတော့ကျွန်တော်ကဒီ academy item ဘယ်လိုဆန်ကြီးဆန်ညွန်းနဲ့ရွေးတယ်လဲတော့ကျွန်တော်မသိဘူးပေါ့ academy item ဆိုတဲ့ဟာမျိုးလောက်ကျွန်တော်ကားတွေမှာမပေါ့ကျွန်တော်က message ကိုအဓိကထားပြီးရိုက်ထားတဲ့ကြောင့်ဝန်တိုင်းတွေများတယ်ပြီးတော့ action တွေများတဲ့အတွက်ကြောင့်ဟိုကျွန်တော်တို့လိုကားမျိုးတွေကဒီရဆန်ကြီးဆန်ညွန်းနဲ့ academy ဆန်ကြီးဆန်ညွန်းနဲ့မကိုက်ညီဘူးလို့ထင်တာပဲလေဒါတော့ဒီရွေးပြစ်သွားတဲ့ဇကာတွေနဲ့မှပါလာတယ်ဆိုတော့ဒါကံကောင်းတယ်ပဲပြောရမှာပေါ့အမေဇကာတွေမှာပါတယ်ဆိုပေမဲ့လည်းဟိုတကယ့် final မှာလည်းပါခြင်းမပါမလေဒါတော့ဟိုရွေးချယ်ရေးအဖွဲ့နဲ့ဆိုင်ပါတယ်ကျွန်တော်ကတော့ဒီပုံမှာဘာမှဟိုမျောလင့်ချက်လည်းမထားဘူးဒါပေမဲ့ခုနလိုမျိုးပေါ့ကိုယ်ကမှပါတဲ့အမှုပညာရှင်တွေအတွက်မျောလင့်ချက်ရှိတာဆိုတော့ဝမ်းသာမိပါတယ်ဒါပါပဲဒါကလည်းကျွန်တော်တို့ကဒီနှစ်မှဟိုကြည့်ရမှာလေဘလို့စနစ်တင်နေသွားတာလဲဘလို့တွေပေးတာလဲဆိုတော့ကိုတော့တိတ်တော့နားမလဲပေါ့ဒါပေမဲ့ပါလဲဆိုတော့ဟိုကျွန်တော်ရိုးရိုးသားသားပြောတာပါလူငယ်တွေကိုဟိုဥစားပေးစီကျင်တယ်လို့ဟိုကျွန်တော်ကတော့မြင်မိတယ်ပေါ့နော်ဥပမာပေါ့ဟိုကျွန်တော်ဟိုဒီလူကိုပေးရမယ်လို့ပြောတာမဟုတ်ပါဘူးကျွန်တော်လူငယ်တွေကိုဥစားပေးစီကျင်တယ်ဆိုတာကလူငယ်တွေဒီ
တွတ်တက်လောင်းထားတဲ့လူတွေသူတို့ဒီလောက်ပြနိုင်စွမ်းရှိတဲ့ဟာကိုကျွန်တော်တို့ကထုတ်ပြခွင့်ပေးရမယ်ဒီနေ့သူတို့ကိုကျွန်တော်တို့ကဥပမာပေါ့ဟုတ်လားဟိုစာဟုတ်လားအနေချင်းလှုပ်လို့ရတဲ့ခလေးနဲ့စာအရန်တော်တဲ့ခလေးရှိတယ်ဒီစာအရန်တော်တဲ့ခလေးကိုကျွန်တော်တို့ဟာမင်းအရန်စာတော်တာပဲ तू ကအစင့်တရနေတဲ့လူကိုထပ်ပြီးတော့ကျွန်တော်တို့ကသူ့ကိုဟိုအားပေးတယ်အမှန်နဲ့ဒါတော့သူအစ်စ်နဲ့မကြစေနဲ့ဆိုပြီးတော့ပဲအားပေးလို့ရမယ်။သူကတိရောက်နေပြီလေ။တိရောက်နေတဲ့လူကိုထပ်ပြီးတော့မြောက်စီကနေရာမှမရှိတော့တာ။အဲ့တော့အခုနဟိုနံပါတ်5လောက်မှရှိတဲ့ကလေးကိုကျွန်တော်တို့ကပို့ပြီးတော့အားပေးရမယ်။မင်း9မှရွယ်မနေနဲ့မင်း6နှစ်အောင်သွား9ရောက်သွား10ရောက်သွားအဲ့အတွက်မင်းကိုဘယ်လိုပန့်ပိုးရမလဲဆိုပြီးတော့ကျွန်တော်တို့ဒီလိုပေးမှတဲ့အခုနဒီ9မှနေတဲ့ကလေးကနံပါတ်1ကိုရောက်လာဖို့အတွက်သူစူးစမ်းမယ်။အဲဆိုလိုတဲ့သဘောကနော်အဲ့လိုမျိုးပေါ့ကျွန်တော်တို့ကတစ်မှနေတဲ့လူတစ်ကနေပြီးတော့ထပ်ထပ်ပြီးသူ့ကိုမြောက်ပေးနေလို့တော့သူကတစ်ရောက်နေပြီဆိုမှတော့သူ့ဘာမှကျွန်တော်တို့ဟိုပေးနေဒါကျွန်တော်ဒီဟိုသဘောတရားဟိုကပြောတာပါနော်ကျွန်တော်ဟိုလိုမျိုးကြီးပြောတာတော့မဟုတ်ဘူးအဲ့အဲ့သဘောပါလူငယ်တွေအခုအများကြီးဖြစ်လာတယ်ဗျာအဲ့လူငယ်တွေကိုကျွန်တော်တို့ကြိုဆိုရမယ်သူတို့ကိုကျွန်တော်တို့စင်ပေါ်တင်ပေးရမယ်ဒါမှသာလေသူတို့ဒီတက်ပို့ပြီးတော့လှုပ်ချင်စိတ်ကိုင်ချင်စိတ်တွေဖြစ်လာမယ်အာဒီတာတွေပြင်းပြလာမယ်ပို့ပြီးတော့အမှုပညာတွေဖန်တီးခြင်းစိဖြစ်လာမယ်ဖြစ်လာတဲ့အခါကျကျွန်တော်တို့နောက်ထပ်တိုင်းပြည်တစ်ခုကိုကျွန်တော်တို့ဟိုခြေလှမ်းလို့ရမယ်ဥပမာလေးဒီနှစ်အော်စကာရဲ့ဥပမာလေးတစ်ခုတင်ပြကြည့်တာပါနော်ဟုတ်ဒီအော်စကာဆိုဒီမှာအမေရိကန်နိုင်ငံရဲ့အဲဟောလိဝုဒ်ပေါ့နော်အဲ့ဒီမှာကသူကအားလုံးသိကြတာကအင်္ဂလိပ်စကားပြောတဲ့ကောက်ဝဲဟောလိဝုဒ်ကရွေးတယ်လို့ထင်ကြတာလေကဲဒီနှစ်ကျတော့ထူးထူးခြားခြားကိုရီးယားစကားပြောတဲ့ကိုရီးယားကားကိုအော်စကာဆုဒါရိုက်တာဆုပေးတဲ့စကားဆုတွေပေးချလိုက်တယ်ဟဟလား1970ဆိုတဲ့ကားလည်းအရင်ကောင်းတာပဲဒါပေမဲ့သူလည်းဆုရတဲ့နာပဲရတယ်တရုတ်ဆောင်ဆုရအဲ့လိုမျိုးလေးတွေပေါ့ကျွန်တော်တို့မထင်ထားတဲ့ဟာလေးတွေအခုဆိုသူကိုရီးယားကိုပေးလိုက်ခြင်းအားဖြင့်ဒီကိုရီးယားနိုင်ငံရဲ့ image ကအရင်တက်သွားတယ်အဲ့ဒီကိုရီးယားနိုင်ငံကိုကြည့်ပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်နိုင်ငံတွေကပါအခုစဉ်းစားတော့မယ်ကိုရီးယားတော့မှဟောလိဝုဒ်ကဆူရအောင်ရိုက်နိုင်သေးတာပဲငါတို့ဘာလို့မရအောင်မလဲဆိုတော့စိတ်တွေဖြစ်မလာဘူးလားအဲကျွန်တော်ပြောချင်တာအဲ့သဘောပါပဲအဲ့လိုမျိုးလေးတွေကိုဟိုကျွန်တော်တို့နောင်လာမယ့်အနာဂတ်တွေကိုကျွန်တော်တို့လက်တွဲခေါ်ရင်ကောင်းမယ်လို့မြင်တယ်အခုလက်ရှိရှိပြီးသားလူကြီးတွေရှိတယ်တယောက်ကို3-5ဆုရှိမယ်ဒီလူကြီးတွေကို3-5ဆုပေးလိုက်လို့လဲဒီလူကြီးတွေကထပ်ပြီးတော့တက်မလာပါဘူးဟာတက်မလာဆိုလို့တော့ဒီလူငယ်လေးတွေကိုကျွန်တော်တို့ပေးလိုက်ခြင်းအဖြစ်အများကြီးထပ်ပြီးတက်လာစရာအကြောင်းရှိတယ်လို့မြင်တယ်ဒါကျွန်တော်အမြင်လေးကိုကျွန်တော်ပြောတာเนาะကျွန်တော်ဘသူ့မှာဟိုပုတ်ခတ်တာလည်းမဟုတ်ပါဘူးဟိုစောကတကယ်လို့ကျွန်တော်ပြောတဲ့စကားမှာအမှားရှိလဲကျွန်တော်ခွင့်လို့ပါပြင်ဦးနေမှာရိုက်မှာပေါ့မအက်ခရာဆိုတဲ့ကားလေးပေါ့ဒါလည်းအဲ့လိုအထိပ္ပယ်လေးတစ်ခုနဲ့ပေါ့နော်အဲများသောအားဖြင့်သိကြတာကမိမဖျက်ရင်ပြည့်ပြတ်တယ်လို့ထင်နေကြတာလေအမှန်တော့အဲ့ဒီအထိပ္ပယ်ကမဟုတ်ပါဘူးမကိုဖျက်ရင်သာပြည့်ပြတ်မှာဆိုပြီးတော့ဒီရှေ့စာဆိုတဲ့စကားပုံရှိအဲ့ဒါဘာလဲဆိုတော့သဘောတရားကတော့ဥပဒေတစ်ခုကိုကျော်လွန်ပြီးလုပ်လို့ရှိရင်ညစုံပြီညစုံပြီဆိုရင်ပြဿနာတက်ပြီဆိုတဲ့အကြောင်းအရာလေးကိုပြောထားတယ်။မကူတာမဖြစ်နဲ့မလုံနဲ့မကင်နဲ့မပြောနဲ့မကျူးကျော်နဲ့ဒီသဘောတရားကိုမတလုံးဖျက်လိုက်တာနဲ့ပြဿနာတက်လာနိုင်တယ်ဆိုတဲ့အကြောင်းအရာလေးနဲ့ကျွန်တော်ဇလန်းလေးတစ်ခုလုပ်ပြတာပါ။အဲ့ဒါကလည်းတကယ်ဖျက်မှန်ဇလန်းတစ်ပုဒ်ကိုမှကျွန်တော်တို့ကဟိုဒီဟိုကလောက်ထားတာပါ။အဲဒီကားရဲ့ message ကအဲ့ဒါပဲကျွန်တော်တို့ကဥပဒေတစ်ခုကိုကျော်လွန်ပြီးလုပ်လို့ရှိရင်ကျွန်တော်တို့မှပြဿနာတွေအများကြီးဖြစ်လာနိုင်တယ်။အဲ့တော့ဥပဒေအတွင်းမှာနေထိုင်ခြင်းသည်အင်မတန်မှဟိုကျွန်တော်တို့အတွက်လုံခြုံမှုတစ်ခုရှိတယ်ထိုနည်းလက်ကောင်းပဲဥပဒေကိုကင်တွယ်နေတဲ့လူကလည်းဥပဒေရဲ့ပြင်ပအောင်မသွားဘဲနဲ့ဥပဒေဘောင်တွင်းရနေပြီးတော့နီလန်တကြားနဲ့ကင်တွယ်လောက်ကင်ကြမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ကပြိပကဖြစ်စရာလည်းမရှိဘူးအဲပြဿနာဖြစ်စရာလည်းမရှိဘူးပေါ့နော်အဲဒီ message မျိုးကျွန်တော်ကပေးထားတာပါကျွန်တော်တို့ဆီမှာလည်းဥပမာပေါ့ဟိုအကြောင်းအရာတော့ဗာလဲဆိုဟိုတလောလေးရဆိုလမ်းမှာဗျာဟိုတော်တော်များများကတူစည်းတူစည်းတူစည်းဆိုပြီးတော့အကုန်လုံးကကျွန်တော်တို့စီမှာဘာတခုစိုးနေလဲဆိုတော့ဒီ online media မှာပေါ့နော် online media ဆို officially ဒီ name ပေါ်မှာဒီ line ပေါ်မှာဆိုရင်တန်ရောင်လိုက်တာတွေများလေတယ်အဲ့ဒီဟာကိုမဖြစ်စေချင်လူတယောက်ကဟေ့ဆိုတာနဲ့နောက်ကဘာမှန်းမသိဘူးလိုက်ပြီးတော့ဟိုသူ့နောက်ကိုပါသွားတာအဲ့ဒါမှားနေတယ်လို့ဟိုမြင်တယ်ကိုယ့်ဘက်ကိုဆုံးဖြတ်ရမယ်ကိုယ့်ဘက်ကိုဟိုဝေပန်ဝေပန်ခွဲခြားသိရမှာပေါ့နော်အခုဒီတိုးစေးတိုးစေးတကယ်တမ်းတိုးစေးဆိုတာမရှိခဲ့ဘူးဆရာဝန်တွေလည်းအများကြီးဟာလာရှင်းပြပြီးသွားပြီလူတယောက်ရဲ့စိတ်ပဲစိတ်နဲ့ညှို့တယ်လို့ကျွန်တော်ကတော့မြင်တယ်အဲ့ဒီအကြောင်းအရာကိုလည်းကျွန်တော်ကထက်ထက်ဝင်ဝင်ဒီတာဂီတာမှာဒီအုပ်စုဘွယ်လှုပ်ရှားတဲ့လူတွေဘာတွေနားကိုကျွန်တော်ကမယောင်မလည်နဲ့သွားပြီးကျွန်တော်နဲ့ဇာညွှင်းဆရာနဲ့တေချာကိုရက်ပြီးကြည်ပြီးသူတို့တွေလှုပ်ပုံကင်ပုံပြောပုံဆိုပုံတွေကိုလေ့လာပြီးတော့မှဒီဇလန်းလေးကိုလှုပ်ဖြစ်သွားတာပါ
ကျွန်တော်ကဟိုအခုစောက်ကြီးရဲ့စီရင်ချက်ဆိုတာတကားရိုက်ထားတာရှိတယ်နော်ဒီဥပဒေကိုလက်တလုံးချားလေးလှုပ်သွားတဲ့ဝန်ထမ်းတစ်ယောက်ရဲ့ character တစ်ခုပေါ့နော်တကယ်အမှန်တရားဘက်ကနေပြီးတော့လိုက်ရင်နဲ့လာလာဘက်ကိုမြင်လိုက်တဲ့အချိန်မှာဥပဒေကိုလက်တလုံးချားလှုပ်ပြီးတော့မှအဲဒီဥပဒေကိုမမှန်မကန်ဖြစ်သွားတဲ့ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ရိုက်ခဲ့တယ်အဲစင်စာလည်းအရင်ကြိုက်တယ်ပေါ့နော်အဲဒီလိုမျိုးပေါ့အဲ့လိုကားလေးရလဲဒါယုံတင်မှုရှိတယ်ဘာမှတော့မဖြစ်သေးဘူးနော်။နောက်ပြင့်မိန်လိုကားမျိုးပေါ့တကယ်ဆိုးသွမ်းနေတဲ့ဟိုရဲဝန်ထမ်းတယောက်ကိုအဲဆိုးသွမ်းနေတဲ့လူဆိုးနဲ့တွေ့တဲ့အချိန်မှာလူဆိုးကလက်ထက်မှာဓာတ်ကင်ထားတယ်ကျွန်တော်တို့ရဲဝန်ထမ်းတယောက်ကလက်ထက်မှာနံပါတ်တုံးနဲ့သူ့ကိုတွားပြီးတော့လက်နဲ့ချပါဆိုတော့ချမလားဟိုကဘယ်ချမလဲအဲ့တော့ကျွန်တော်တို့ကအခုနပြင့်မိန်လိုဟာမျိုးပေးပါအဲဆိုလိုတဲ့တော့အဲ့လိုဟာမျိုးတွေကျွန်တော်အဲ့လိုကားတွေရိုက်ရချင်းအကြောင်းရင်းကကျွန်တော်ကိုယ်တိုင်က political လို့စိတ်ဝင်စားလို့ဘာဖြစ်လို့အခုန political လို့စိတ်ဝင်စားလို့ဆိုတော့ကျွန်တော်ဒီနိုင်ငံအရေးကိုစိတ်ဝင်စားလို့ဒီလိုစကားမျိုးတွေကိုကျွန်တော်ရိုက်တာကျွန်တော်တို့ကနိုင်ငံအရေးပေါ်မှာပါရမယ်လို့ကျွန်တော်ကမြင်နေပေါ့